တင်းဟုတ်ကာလာမှာတော့ဘူအတိကတော့အပေနဲ့မေကိုတော့ပို့ပြီးတော့ခင်းဆိုင်ဖြစ်တယ်ပြီးတော့ခကြတော့ဘာသာရေးတော့အချိန်မှန်ပုံမှန်လုပ်ဖြစ်သွားရယ်ပေါ့နော်ဒီတော့ပြင်းနာတွေရောဘာတွေရောဆိုတော့တိတ်မလုပ်ဖြစ်တော့ခုတော့ဘာသာရေးပုံမှန်လုပ်ဖြစ်တယ်မိဘတွေဆိုင်ဖြစ်တယ်ကိုကျမ်းမာရေးကိုပို့ပြီးတော့အလေးထားဖြစ်တာပေါ့ဟုတ်ကျွန်တော်ရှင်ရောဆိုတော့အလုံးနဲ့အလုံးဆိုတော့ပေါ့ပေါ့ပြည့်ပြည့်နေတဲ့ခါကြီးကြည့်ရပါတော့အခုတော့ပို့ပြီးတော့မိသားစုအတွက်ကောခုအတွက်ကောအချိန်မျိုးပို့ထွက်လာပါတယ်ဟုတ်အဲ့ဒါတော့ပထမကိုမိမာတော့ပေါ့နော်ဒီ stay home ညနှစ်လကျော်လောက်ကြာတော့အရန်လဲပြင်းလာတော့ပေါ့နော်အဓိကကတနေ့တနေ့လို့စားလိုက်တောက်လိုက်နေရပေါ့ဟာရောအရန်ကြီးမွေလာတော့ခါကြတော့အလုပ်လေးငိုလေးကလည်းကိုကတခြားလို့အလုပ်လေးလုပ်ချင်တဲ့စိတ်ကလည်းရှိတော့အမေမေကလည်းဝါသနာပါတော့ခါကြတော့မိသားစုတိုင်းပြီးတော့စားတောက်လေးရောက်ဖြစ်တာပေါ့နော်ဟုတ်အခုဘဝကျတော့ဒီဒုတိယတစ်ခါပုံပေးဖြစ်တဲ့အခါမှာမန္လေးမှာရောက်နေတော့ခါကြတော့ဒီရန်ကုန်အော်ဒါတွေတော့ပိတ်ထားရတယ်အဲဒါပေမဲ့နောက်လာရန်ကုန်ပြန်လာလို့ရှိရင်တော့အော်ဒါတွေစပြီးလက်ခံပြီးပြန်ပြီးတော့ပြန်ရောက်မယ်ပေါ့နော်အခုကကိုကိုရန်လည်းရန်ကုန်မှာရှိရတယ်တိတ်မရောက်ဘူးဆိုတာလေးဟိုကဒီ second week ဖြစ်တဲ့အခါမှာဒီတလီအခက်ခဲတွေရောအပြောဒါဈေးသွားတဲ့အချိန်မှာပေါ့နော်ဒီစိတ်ကူတာဆိုရင်ဒါအလုံးအကြောင်းမလို့အများပြည်သူကျမ်းမာရုပ်လည်းငါကွက်တဲ့အနေနဲ့ခဏနားထားပေါ့ဒါပေမဲ့နောက်နောက်လောက်ဆိုလို့ရှိရင်တော့ပူဟော်ရာတွေပြန်ပြီးလက်ခံတော့မှာပါဟုတ်အဲဘူကလို့ဘူကချောက်လို့ဟိုတခြားအလုပ်ဆိုလို့ရှိရင်တော့များလို့လုပ်ချင်တယ်စမ်းကြည့်ချင်တယ်အစ်စ်တွေကိုလိုက်လုပ်ချင်တယ်အဲ့လိုမျိုးပေါ့နော်အဓိကအစားတောက်ဆိုလို့ရှိရင်တော့စားရတာကိုဝါဒနာပါတယ်ချက်ရပုံရပြင်ပန်းတာမသိဝါဒနာမပါဘူးအဓိကအကူကူလည်းအမေရဲ့လက်ရလည်းအရင်ကြိုက်တယ်မမေကလည်းအမေကသာချက်နဲ့ပြုတ်နေရရင်ပျော်တာမမေကသာအလိုမျိုးဆိုတော့အဲ့ဒါသားမိတို့စဉ်းစားပြီးတော့ဒါလုပ်ဖြစ်တာပေါ့အဒီကိုဗစ်ဒီအကုန်လုံးညစ်ပြီးွားလို့ရှိရင်တော့ဘူဆိုင်လေးဖြစ်အောင်တော့စူးစမ်းမယ်လို့စိတ်ကူးထားပါတယ်ဟုတ်ဒီကိုဗစ်ပြီးွားလို့ရှိရင်တော့အမှုပညာတော့ဆက်ပြီးတော့လုပ်မှာပေါ့လေနော်အမှုပညာဒီဇလန်ဒရီစိုက်ပြီးတိုင်းမယ်ဒီကိုတူရယ်ကော်မရှယ်တွေပြန်ပြီးတော့ခိုက်ခင်မယ်အဒီချိန်ကတော့ပရိသတ်ကိုပြောချင်တာအဓိကအကုတ်ကိုကျမ်းမာအောင်နေပါအေးဝအောင်အိပ်ပါပြီးတော့အဟာရပြည့်ဝမယ်အစားအသောက်ညာစားပေးပါလို့ပြောချင်ပါတယ်အလုံးအဒီချိန်မှာလေးစိတ်ပြည့်ညစ်နေတဲ့ခက်ခဲမှုတွေကြုံရတယ်ဆိုပေမဲ့လည်းအလုံးခဏတိခံပြီးတော့ဟိုစူးစမ်းပြီးတော့ယုံထပေးပါလို့နောက်ထပ်ကိုဗစ်ပြီးွားလို့ရှိရင်တော့အလုံးဖြည်းဖြည်းနဲ့အဓိကတော့ကျန်းမာရေးကောင်းဖို့ပေါ့ပေါ့နော်အလုံးအဆင်ပြေသွားမှာပါလို့ပြောချင်ပါတယ်အားပေးချင်ပါတယ်ဟုတ်ပါဘူးပညာနဲ့ပတ်သက်ပြီးဇကားရောအများကြီးကြည့်ဖြစ်တယ်ဇကားရင်းကဒီနိုင်ငံတကာကားတွေကြည့်ဖြစ်တယ်ပေါ့နော်အဲ့ဒါလေးတွေပြန်ပြီးလေ့လာဖြစ်တယ်အဲလိုအပ်တဲ့ ID လေးတွေအဲကိုစကားလေးတွေကိုပြန်ကြည့်ဖြစ်တယ်အဲဘာဘယ်နေရာမှာဘာလေးလူနေဘယ်နေရာမှာဘာလေးတွေပို့ပြီးတရုပ်ဆောင်မယ်ဆိုတော့အဲ့ဒါလေးတော့သိလာဖြစ်တယ်ပေါ့နော်အဲဒီကတော့ဒီဂျိုင်းမှာကိုယ်လေးအဲတာမန်လူလိုပါပဲလို့ဒီကိုဗစ်ကာလမှာစိတ်ညစ်တာတွေရောစိတ်တက်ကြတာတွေရောစိတ်ဖိစရာနေတိုင်းမဲ့အဲအိုက်တော့အလုံးဒီချိန်မှာဟိုအလုံးဟိုစိတ်ညစ်နေမယ်အလုံးစိတ်မပြေမှုတွေများနေမယ်ဆိုတာသိပါတယ်အလုံးအားတော့အလုံးအတင်းထားပါလို့ကိုလည်းအတင်းထားပါတယ်ကိုအလုံးအတွက်အဓိကပုံပြီးကောင်းမဲ့ရာလေးပုံပြီးလိလဖြစ်တယ်ပေါ့နော်